အလုံးမင်းလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ချန်ပြပိပတ်တွေအလုံးမင်းလာပါဒါကျွန်တော်တို့အခုဒီကနေ့ဒါတနင်္လာနေ့မှာဒါလက်ရှိဘောလုံးလောကရဲ့ဒါတနစ်တာအကောင်းဆုံးစုဖြစ်တဲ့ FIFA ရဲ့တနစ်တာအကောင်းဆုံးစုကိုလန်ဒန်မြို့မှာချင်းမြမှာဖြစ်တယ်ဒီစားစတော်ကြီးည9ခေါက်နာရီဂျိုလောက်ဆိုတော့မြန်မာစတော်ကြီးနနက်10နာရီခွဲလောက်ကစပြီးတော့ လန်ဒာမျိုးမှာဒါ FIFA ရဲ့2023ကမ္ဘာအကောင်ဆုံးဘောလုံးသမားစုကိုရွေးချယ်မှာဖြစ်တယ်ဆိုတော့ FIFA ကကမ္ဘာအကောင်ဆုံးဘောလုံးသမားစု1996ခုနဲ့မှာစပြီးတော့ချိန်မြင့်ခဲ့တဲ့အချိန်မှာအဲတုန်းကလူးတားမာတီယပ်အပါဝင်နမေကျော်ဘောလုံးသမားတွေတယောက်ပြီးတယောက်ရတယ်ရော်နယ်ဒိုဂျီဆိုရင်ဒါအချိန်ချင်းရတယ်ဇင်ဒီစီတန်းရတယ်ရော်နယ်တီညိုရတယ်ခစ်အဆက်ဆက်ရတယ် FIFA ကကမ္ဘာအကောင်ဆုံးဘောလုံးသမားစုတစ်ခါနောက်ဒီဘာလွန်ဒို FIFA ဘာလွန်ဒိုဆိုပြီးတစ်ခါပြီးတော့မှ FIFA ရဲ့ best player ဆ so ိုပြီးတစ်ချိန်ချိန်နဲ့ ဟုတ်တဲ့ခါမှာအခုလောလောဆယ်ဒါဘယ်လိုပြောမလဲဖိုင်နယ်လစ်၃ယောက်ကကျွန်တော်တို့လီယိုမက်ဆီရယ်ကီလီယန်အမ်ပါပီနဲ့တပတ်ကအယ်လင်ဟာလန်တို့၃ယောက်ဖြစ်တယ်ကျွန်တော်တို့အားလုံးသိထားပြီးသားဘယ်သူရမလဲဆိုတာအယ်လင်ဟာလန်ကပြီးခဲ့တဲ့ရာသီတုန်းကကမ္ဘာကလပ်ပြိုင်ပွဲထို့ဘာလို့ခဏဖယ်ထားလိုက်ချန်ပီယံလိဖလားအပအဝင်2023မှာအကောင်းဆုံးစွမ်းဆောင်ခဲ့တဲ့အတွက်အယ်လင်ဟာလန်ကတနစ်တားရဲ့အကောင်းဆုံးပုံစံဆုကိုတေချာပေါက်ရမယ်အခြေအနေမျိုးရှိတယ်ဆိုတော့ ဟားလန်ကအခုလက်ရှိမှာတူပွားတော့အကောင်ဆုံးစုကိုရဖို့ရှိချင်မှာအခုလက်ရှိ FIFA ကကြာသူတို့ချင်းမြနေတာကမက်ဆီရဲ့ဒီအမ်ဘာပီရဲ့ဟားလန်ရဲ့၃ယောက်ကဒါထိုက်ဆုံးပေါ့လေရူထရီတို့ဂွန်တွန်ဂန်တို့ဒါတခြားကစားမတွေကတော့အဆင့်၄၅၆ပေါ့လေဒီကြားထဲမှာအခု एलिन्हार्लैंड တួត record breaking ဖြစ်နေတာပေါ့လေ။ဒါဒီစုကိုပြီးခဲ့တဲ့နှစ်ကလီယိုမက်ဆီရတယ်။ဒါအကောင်းဆုံးကူသမားစုဆိုရင်ဘူနိုရဲ့တီပိုခော့ဒွာနဲ့တစ်ဖက်ကတော့အက်ဒီဆန်ဖြစ်တယ်။ဒါပေမဲ့ကျွန်တော်ကတော့အက်ဒီဆန်ပဲရမယ်လို့ထင်တယ်။အဲဆိုသူလဲချန်ပီယံလိမှာဆွမ်းဆောင်ရေးကောင်းပြီးတော့တကယ်ကိုလက်ဆွမ်းပြခဲ့တဲ့သူဖြစ်ပြီးတော့အကောင်းဆုံးနှီးပြကတော့ဆီမီနီအင်ဇာကီရဲ့စပလဒီယိုကိုကျော်ပြီးတော့ဖက်ဂွာဒီယိုလာကပထမဆုံးဂျင်းရမယ်တဘောပဲ။ဆိုတော့အလင်ဟာလန်ဖက်ဂွာဒီယိုလာ ဒီအက်ဒစ်ဆန်တို့တုံးယောက်သကူးမဲ့ကမ္ဘာကလပ်ပြိုင်ပွဲမှာအັບဆက်ဖြစ်နိုင်မဲ့အခြေအနေရှိလား Absolutely zero chance ပဲကျွန်တော်အမြင်ပြောတာဘလို့မဖြစ်နိုင်ဘူးဒီနေရာမှာကျွန်တော်တို့အခုဒါလက်ရှိမှာ FIFA ရဲ့တနစ်တာအကောင်စိုး Twin Go Su ဘာညာပေါ့လေဒါပေမဲ့ကျွန်တော်ပိသက်စိတ်ဝင်စားတာကကျွန်တော်ကဒီ Fit Pro ရဲ့တနစ်တာအကောင်စိုးအသင်းပါဘသူတွေပါမလဲဆိုတဲ့အချက်ပဲဘာလို့ဆိုတော့ဒီ Fit Pro ရဲ့ဒီအဲဘယ်လိုပြောမလဲ Fit Pro ရဲ့ ဒီတတတတာအကောင်ဆုံး World 11ကတော့တကယ်ကိုစိတ်ဝင်စားစရာဖြစ်တယ်။ဒါကြောင့်လဲဆိုဒီယာကတော့အခုလောလောဆယ်မှာတကယ်ကိုစိတ်ဝင်စားစရာကောင်းပြီးတော့လက်ရှိအနေထားရတော့ဘာသူဖြစ်သွားနိုင်မလဲဆိုတဲ့အခြေအနေပေါ့လေ။ဘာပြောရလဲဆိုဖီပရူကဒါပြီးခဲ့တဲ့2023အတွင်းမှာဆွတ်ဆောင်ပြီးအကောင်ဆုံးကိုကြီးပြီးတော့သူရောရွေးချယ်ခဲ့တာကိုဒါအခုလောလောဆယ်အနေထားရဆိုရင်တော့ကျွန်တော်တော့ဒါတော့စိတ်ဝင်စားစရာအနေထားရှိတယ်။ဖီပရူ ਨੇ ပတ်သက်လို့ဆိုရင်တော့ဒါပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲနဲ့ဒါ ဘောလုံးပဲ2023အတွက်ယူရိုတဲ့အခါမှာအခုလက်ရှိမှာတော့ဗျာဖြစ်နိုင်ချေကတော့ကျွန်တော်အမြင်တော့ဂိုးသမားကတော့တေချာပေါက်မေးအများဆုံးကအက်ဒစ်ဆန်ပဲရဖို့များတယ်ဗျာဖီဘ ్రో မာဆိုဂိုးသမားအက်ဒစ်ဆန်ရမယ်နောက်တန်းကတော့ကျွန်တော်တို့ထင်တာတော့ရူဘင်ဒီအက်စကေနောက်တစ်ဖက်ကတော့ဗာဂျီဗန်တိုင်ရဒါတေချာပေါက်ပါမယ်မန်ချက်စတာစီးတီးကဆိုရင်ဒါမေဘီခိုင်ဝိုကာတယောက်လောက်ထပ်ပါလိုက်ပြီးတော့၃ရောက်ပြဖြစ်သွားနိုင်တယ်343ဖြစ်သွားနိုင်လို့334လည်းဖြစ်သွားနိုင်တယ်ကွင်းလယ်ကတော့ဒီပရိုင်းနာရဲ့ ကွန်ဒွန်ဂန်ရဲ့မိုဒရစ်ရဲ့မေဘီဂျူပါလင်ကပါနိုင်တဲ့ဂျူပါလင်ကအခုနောက်ပိုင်းအရန်ကောင်းတဲ့အခြေအနေမျိုးတကယ်တော့ဂျူပါလင်က2023ပေါ်ဖော်မန်ကဒါရီမထွေးရဲ့6လတာမှာတော်တော်လေးကောင်းနေပြီးတော့မှဒါတိုက်စစ်မှာတော့ကျွန်တော်အမြင်တော့ဟာလန်ရဲ့အမ်ပါပီရဲ့ မက်ဆီရော်နယ်ဒိုရဲ့လေးယောက်ပါနိုင်နေဗီနီရှီဂျူနီယာနဲ့ဟာရီကိကတော့မထေချာဘူးဘန်ဇီမာလည်းမထေချာဘူးဒါကတော့ fifa pro ရဲ့အဖြစ်နိုင်ဖို့ကျွန်တော်ဖြည့်နိုင်ချေကတော့ဒါသူကတော့3 3 4ဆိုတဲ့ system ကိုပဲရွေးมาပဲအဓိကတော့တိုက်စစ်မှုတွေကိုအဓိကထည့်ဖို့ဒါလက်ရှိမှာပို့လိခရစ်စတီယန်ရော်နယ်ဒိုကတော့ဒီတစ်ခေါက် fifa ရဲ့ nominate scene ကိုမပါလာခဲ့ဘူးဒါပေမဲ့ fifa pro ရဲ့ရွေးချယ်မဲ့အကောင်းဆုံးအသင်းမှာတော့သူ့တို့ခြံရှိသေးတယ်ဒါလက်ရှိမှာတော့အယ်လန်ဟာလန်အပါအဝင် man city ကစားသမားတွေအကောင်းဆုံးစုတင်ကြရနိုင်မယ်ဒါ fifa ရဲ့ အဲ့တနည်းတော့အကောင့်စုံဆုနေဆုဘသူတွေအက်ဖက်ဖြစ်သွားနိုင်တယ်တစ်ချိန်တည်းမှာယော့ဖီဘရူရီအကောင့်စုံအသည်မှာဘသူတွေပါနိုင်လဲကျွန်တော်တို့စိတ်ဝင်စားစားစောင့်ကြည့်ရမှာပါအလုံးကြည့်စုတမတယ်